သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်ဒဘဝဘဒဂနနာဖိုခဲလက်တေတာဂီလဘုဒ္ဓတိညာသူခဲနေမိဝဲကလုစီလူပွေလောခိုတချာဟီခိုဟခုလကေရကေထလဖအာဂေနီလသူနေတာဆိုတာကမောဝီလခီကလုစီလူပွေတကရကလဒကလုစီလူပွေလောဝဲခိုလဖအဝေတကပါတချာဟီခိုဟခုလတိဖာကေထကေထဝဒါဂေနီဖာလောကဝဖုဒကစီဝဲနီလလတိလကောပူပဏိတဖို့တလီတောက်တောက်အလူပွေထဝဲအစာဖာစာတော့ကလုစီလူပွေလော်ဝဲဟုပါမအောင်မှုကလုဝဲကွာဖို့တေဖာအတဖီတမရှူဝဲဟုအဝတိစောတလက်မကီဝဲလတချာအဟီခဟခုကပီတေဖာကိနေဖာအန်လောက်ကောပါမမှုကလုဝဲကွာကစားစီတကစိဘကညောတာကစော့ခဲစီနေလောလောက်ပပွေဟီခဟခုလောက်တေဖာကလာတမိထဖာအဝဲပေါ်လောက်ကောဖို့တေဖာပါတလောလောကလမေဝဲကူကခဒိုပါမမှုကလုဝဲကွာကစားတေဖာစီကောဟဲ့ပွေဝဲဟခုလောနေလောပပွေဟီခဟခုလဟေအာရဒီနေမေလကလဆေလူပွေလဝတ်နိဗဒနိဟုကလဆေလောလစုပတပခာအတေဖာပသုလဘလလဘပွေကလဟီခဟခုလဂိနိဖာလကဝပပွေချာဟီခဟခုလပုရကစီဘကီအစိနလဖာဒါချာဟခုကပီလူပွေတဖာလဖာဝေပွေဟီခဟခုလပွေတဖာအတူလအကလဆကလဆုအကလလကထိုဝဲသောလဖာအမျိုးတေဟကဝရကပါဟခုလပွေဥဖဲအကလလကရတော့အကလလချီအလူပွေဥဝဒကလကလဂိနိပချာဟခုကပီပွဲစားတကစီဝဲနေလသီဟိနေတာဆိုတာကမောင်ဝဲလကီလဖာဟီခဟခုလရဖာတပွေတချာအဝဲကမှုနီဒေခခါဆိုဟခုလရဖာလူပွေထဝဲကယောကယောနေလတချာဝဲဟီခဟခုလအလောကတဲ့ဝဲဖဲလကမြေတော်တောက်ကလေးမြို့တစ်ကဝဒေတလောဖာကင်းနေဖာလောက်ဝဖို့ဖတ်စီဝဲနေလ